ဘာဖြစ်တော့ပြည်ပြက်ဆိုတာမင်းတို့ကြားမှုလေအဲ့လိုရောမှာတလားဘလူးသိမေးရလေမင်းသိမေးရလေချင်းအောက်တန်းသားပြည့်နေကျမတို့လာမနေနဲ့လူလိမ့်ငယ်လူရောက်มาလေဘာဘကမင်းတို့ရန်သူအဖြစ်စစ်ကြင်ညာလေလို့မင်းတို့ဆရာကိုပြောလိုက်